အလုံးမင်္ဂလာပါနော်ကိုပွဲစပါတော့မယ်ကိုအထက်ဒူးလေးဂရုံးလေးဂျိတ်ရီစိန်ကြက်ကုံအုံးလေးစပါပြီ1လက်ပါ16ပြီခင်ဗျာတကယ်တော့ဗျာတက်ကုန်တော့ဗျာဟာလက်ပါဘူးဘုရားဟေးဘုရားဘုရားလေကြီးဆွဲမလား16နဲ့အာကိုပဲဟိုဘက်ကဆွဲမယ်ဒီဘက်ကဆွဲမယ်ကိုကလည်းမျိုးမျိုးပဲဒီလက်ပါ3လက်ပါဘာထက်ပွဲကြည့်ချင်းနဲ့ပြိတဲ့အားလုံးဘာထက်ပွဲလေးနှွင့်ပေးတာနော်လိုင်းရှယ်လေးလုပ်ပေးတာပါအော်ကောင်းပါကွာတေယူ4လက်ပါဒီမှာလဲဆိုချင်းကွင်းမှာပါကွေfight လက်ပါ fight လက်ပါကိုတန်းဆိုလင်းနေရပြောလို့မရတော့လူအရင်များသွားမှာဆိုလို့ကတော့နားလေပြပါလို့ဆက်လက်ပါအာမှတ်ကစတိုက်ပဲတက်ဆက်လက်ပါရန်ကဆက်ဗန်လက်ပါအာပွဲမြဲမယ်ထင်တယ်လက်ဆက်ဗန်မှာဂုံအုံးလေးတော့ပွဲမြဲမယ်တော့လက်ဆက်ဗန်ဖြစ်သွားပါပြီနော်ဟုတ်ပါတယ်ကွင်းရတော့အရေးကောင်းတယ်ဗျတနည်းကုန်ဆော့လို့ရ17ဖြစ်သွားပါပြီနော်7-1 8-1 ကွင်းချင်းကပါပြီနော်စားပြကောင်း8-1ကွင်းချင်းပါပါပြီပွဲကောင်းကောင်းလေးဆိုနည်းနည်းမြန်တယ်ဗျဟောကောင်းပါကွာ1-8ပါ18ပါ18ပါ18ပါအားလုံးပဲမင်္ဂလာပါဗျာမနာရရတော့ဘာ18ပါမနက်ဖြန်ကျရင်တဲပွဲရှိရနော်မင်းသားလေးကွင်းမှာဟုတ်တယ်ဘာကမြန်အောင်ပွဲရှိကောင်းတယ်ဟေးတေး28ပါဒူးလေးခရိုကောင်းတယ်ငိမ့်38ပါ38ပါကဲတစ်ဆက်ကုန်တစ်ဆက်ကုန်ဘာတဲ့83ပါဘာဒီမမပဲ16 83ပါကိုတန်းအောင်မလာသေးဘူးလားဘောဆက်လိုက်ဘူး15 93ပါ93ပါตองเล่ละกูโมสไลด์โบอ๋อ13ละ3ตองละ3ตองละกูโมสไลด์โบละ3บา13ละจะเล่มีญีบิได้มั้ยกูบิตะโกจะจ้าสไลด์จะเล่มีญีบิได้มั้ยสไลด์จะเล่เว้ยมีญีบิได้มั้ย
One three ba, set a mat on my ba. One three ba, set a mat on my ba. Oh, gong my ba. Three one ba, lame a cool. A cool song, you got it.โอเคว่ากูตั้งไม่แม่ล่ะว่ากูตั้งเอาครูฤจีจินนี่พี่อ่ะซื้ออ่ะเลยกว่า41มา41มาโอ้51มา51มาဟုတ်တယ်လေကွာတဲ့ဟိုမှာလေအိမ်အမဲကွမ်းဆက်နဲ့ကွာတဲ့ပါ15ဘာမှလေးကွာတဲ့အဲ့မှာကွာတဲ့အဲ့မှာကွာတဲ့တွေ့လားမသိဘူးဒီကောတော့မဖိုက်ရတော့ကျော်ကျော်ကွာတဲ့ပါဒီဘဲရောတမင်ကဆော်ဟာကွာအဲ့ဘဲရောတီးရောမှနောက်တဲ့ပြောတယ်နော်哎呦呀，那不是说了，开路了呗，开路了呗。没有的，没有的，我没有的，没有摩托啊，我开的。好快吧，好快吧，不然明天面那边搞你皮来着。那面容易交钱便宜了。哎呦，这个我没有。对对对。快快吧。哦，搞好嘛，我过来写吧，不给用工了写吧。写不会吧？干过。哦。โอเคป่ะกว่าที่อาเป้นี่แหละโอเคป่ะฮะก้าวมาอีเซียนอ่ะติงมาเลยกูป่วยไปแหละกูป่วยอ๋อมีไม่ชัวร์มีเนี่ยป่ะโอเคแม่มีมาโอ้โหพังโอ้โหพังพังအဲ့တော့ရောင်းလာမှနေတယ်။အဲ့ဒါ။အဲ့တော့ဖမ်းပြပါလေ။ရောင်းမှ။အဖို့ထိုးတယ်။ဝင်လိုက်လေ။ဘိုးကြီးပဲဝင်လေးရောက်။ဝင်မလားဘိုးကြီး။ဝင်မလားလို့။ We love you. ပြီးဆုံးသွားပါပြီ။နောက်ကိုအထစ်တို့နိုင်သွားပါတယ်။ဟမ်။နောက်ထပ်တူတူပွဲဖြစ်သွားပါပြီနော်။ခဏလေးပါခဏနေပြန်ပြင်ပေးပါမယ်။